ဒီတစ်ပတ်မှာဆိုရင်တို့ဒီ HTML ပေါ့နော်ဒီ HTML အကြောင်းတို့ပြောရမယ်ပြောတဲ့အခါမှာဒီဒါကတော့အရင်ပုံစံသွားနေကြပါနော်သွားနေကြအောင်အခုဒီတစ်ပတ်မှာပြောမှာ HTML list ပေါ့နော်အဲ့ဒါပြောဒီ list ဆိုတာကဘာလဲဆိုဥမာဒါ coding ပေါ့နော်ဥမာ DA ကနေစမယ်သူရဲ့အတွင်းဘက်မှာ DG ရှိမယ် DG ဆိုရင်သူကဒီလိုမျိုးအပေါ်ဆုံးကဒါပင်မပေါ့နော်အောက်ကဟာသူ့ရဲ့အပေါ်ဟာအကြောင်းပေါ့နော်အဲ့ဒါအဲ့လိုမျိုးဆက်တော့ဒီအဲ့ဒီ list ကဘာရှိလဲဆိုရင်ဥပမာဒါကလည်း list ပဲပေါ့နော်ဥပမာဆိုပါစို့ menu ကဒါ an order list ပေါ့အဲ့ဒါဘာလဲဆိုဒီလိုအဆက်လေးတွေနဲ့သုံးပြီးတော့ဒီလိုအဆက်လေးနဲ့သုံးပြီးတော့ပြောင်းဒါကတော့ order list ပေါ့ order list ဆိုတာကဒီသူကဒီ1 2 3 4ပေါ့နော်ကဏ္ဍရေးတွင်းနဲ့ပြအဲ့တော့ဒါက an order list ရဲ့ဥပမာပေါ့နော်ဥပမာကသူကပထမဆုံးဘာပါမယ်ဆို UL အဖွင့်အပိတ်ပါမယ်ပြီးတော့ airline အဖွင့်ပိတ်ပါအဲ့တော့ဒါအဲ့တိုင်းရေးလိုက်မယ်ဆိုဒီလိုဖြစ်သွားမယ်ပေါ့နော်အဲ့လိုမျိုးပဲဒါကတော့ order list ပေါ့ order list ကကြတော့ order list ကဘာလဲဆို OOL နဲ့စာတယ် O ဆိုတာ order L ဆိုတာက list order list အဲ့တော့အောက်ကဟာတော့တူတူပါအောက်ကဟာ airline ဆိုတာ list ပေါ့နော် list ကိုအထူကအဲ့တော့အဖွင့်ရှိမယ် airline ဖွင့်ရှိမယ် airline ဖိတ်ရှိမယ်သူကအဲ့လိုမျိုးရေးသွားမယ်ဆို1 2 3 4သူကသူရေးပြီးတော့ထည့်ပေါ့ထည့်သွားပြီးလိမ့်မယ်အဲ့လိုမျိုးဒါကတော့ description list လို့ခေါ်တယ် description list ဆိုတာကတို့ဒီအပေါ်ဟာကိုအောက်ကနေပြီးတော့ဒီပြောတာပေါ့နော်အဲဒီဟာက description ဒီနဲ့စမယ် l က list ပေါ့နော်အဲ့ဒါအဖွင့်ရှိမယ်အပိတ်ရှိမယ်အကြားထဲမှာ dt ဒီနှစ်ခုကတွဲတယ် dt ကဒါကိုပြန်ပြီးတော့နှိပ်ချင်းအတူတူပဲ dt ကဘာလဲဆိုတော့ definitionကနသူက dt က define the i define the term dt က define the term ပေါ့နော်ဒါကတော့ definition ပေါ့အဲ့တော့သူကဒါကသူ့ရဲ့အဓိပ္ပာယ်လို့ခေါ်မလဲသူ့ရဲ့ဝါဟာရဒါအဓိပ္ပာယ်အဲ့လိုမျိုးအဲ့တော့သုံးကြည့်မယ်အဲ့တော့ဒါဒီမှာရေးရတာဒါ order list အဲ့တော့အဖွင့်ရှိမယ်အပိတ်ရှိမယ်အောက်မှာဒီမှာရှိလိမ့်မယ်အဲ့ဒါသွားကြည့်မယ်နောက်တစ်ခုကဒီကိုယ့်ရဲ့တပည့်တွေပေါ့နော်ကိုယ့်ရဲ့တပည့်တွေကိုစီကိုဒီ chat box ကနေစာပို့လာရဲအဲ့တော့အမှားလေးတွေတူရအဲ့ပထမဆုံးအမှားကဘာလဲဆိုတော့ဒီဟာကဒီဒီသူကမေးထားတယ်ဒီမှာ my container မှာဘာဖြစ်လို့ဒီ style.css က my container ကိုဘာဖြစ်လို့မပေါ်တာလဲဆိုတော့ဒီ my container ရဲ့ရောင်းဘတ်ဒီနောက်ခံရောင်းဘာကြောင့်လို့မပေါ်တာလဲလို့မေးတာအဲ့တော့ကြည့်ကြည့်အောင်သူပို့လာတဲ့ဒီ screenshot ကြည့်ကြည့်တဲ့အခါမှာပထမဆုံးဒီမှာကြည့်ကြည့်မယ်သူကတကယ်လို့တို့ကဒီနေရာမှာရှိနေမယ်ဆိုရင်တို့က style ပေါ့နော်ဥပမာဆိုပါစို့ဥပမာတို့ဒီဟာက menu folder ကိုမြင်ရတဲ့ပုံစံအဲ့တော့ဒါတို့ဒီအပြင်မှာ folder ကိုမြင်ရတာဒီတကယ်လို့ဒါကိုတွတ်ကြည့်မယ်ဆိုရင်ဒီတိုင်းမြင်ရမယ် style ပေါ့အဲ့တော့သူ့ရဲ့ contact ကဘယ်လိုဖြစ်နေလဲဆိုတော့ဒီမှာ style ရှိမယ်သူ့ရဲ့ contact ကဒီ style name ကိုရောက်ဒါဆို style name ကိုကြည့်ကြည့် style name မှာသူကအဲ့တော့ menu ရဲ့ browser ကဘယ်လိုလိုက်ရှာမလဲဆိုတော့ menu ကအမိတ်ပေးထားတာကဒီ contact.html ကstyle name မှာ style name အတူတူရှိတဲ့အခါကျတော့ဒီ style name မှာ style folder မရှိရယ် style folder နဲ့ style.css မရှိတဲ့အခါကျတော့သူ browser ဘာလုပ်ရမလဲမသိဘူးအဲ့တော့ menu ကဘာလုပ်ပြရလဲဆိုတော့ဒီ သူ့ရဲ့ဖြည့်ရှင်းနေရတော့ဒီ contact.html ကိုတခြားဟာတွေနဲ့အတူတူပေါ့နော်အပြင်ကိုပို့ထားလိုက်ရင်သူကဒီ contact.html ကဒါ contact.html ပေါ့နော်
အဲ့ဒီခါက style နဲ့မှာတွက်ကြည့်မယ် style နဲ့ style ဖိုလာထဲမှာကြည့်မယ်ဒါ style ဖိုလာပေါ့နော်ဒီမှာလဲစလုံးသုံးမှားပါနော်ဟုတ်ပြီ तू အကြီးနဲ့သုံးတာပုံမှန်ဆိုရင်စကလုံးအသေးနဲ့သုံးအဲ့တော့ဒါစလုံးဒီ style ဖိုလာထဲကိုတွက်ကြည့်မယ်တွက်ကြည့်ပြီးတော့ style ဖိုလာထဲမှာ तू ကဘာကိုလိုက်ရှာမလဲဆို style တော့ CSS ကိုလိုက်ရှာမယ်အဲ့ဒါဖြည့်ရှင်းပြီးပါနော်ဒီတိုင်းဒီဟာကို content တော့ HTML ဒီအပြင်ကိုပို့ချလိုက်ရင်ဒါဖြည့်ရှင်းပြီနောက်တစ်ခုကကြတော့ဗာမေးလဲဆိုတော့နောက်တစ်ခုကကြတော့ဒီမှာသူ့ရဲ့ဒီနောက်ထပ်အရာကိုဘာကြောင့်မလို့ငင်းတာရလဲဆိုတော့ဟုတ်ပြီတွေ့အမှားနှစ်ခုရှိနှစ်ခုဖြစ်နိုင်ကိုယ်လည်းသိချင်ကြည့်လိုက်မယ်နှစ်ခုက background နဲ့ color နဲ့တစ်ခုပဲဖြစ်ကြအဲ့တော့ menu က CSS 3နဲ့ခါကြရင်ဥပမာစပါစပါဥပမာ class ဒီမှာဆိုရင် menu က background နဲ့သုံးပါတကယ်လို့ကိုဒီက background color ရှိရသူက color ကဒီမှာ dash ပါเนาะ background color มาดี dash ไปอ่ะตัวอ่ะแล้วหลูนี่แหละพี่တော့กูปฐมตรงกูเตชะไม่จี้ไล่มี color ปอดาวเตชะไม่จี้ไล่ไม่จี้ไล่มีတော့ตัวบาแล้วสอดาอหมาดีเมนูโปรแกรมมิ่งต้องนี่ล่ะอ่ะแล้วดีโลမျိုးอหมาชื่อโลเนี่ยแล้วดาวเปลี่ยนเพชรมั้ยคอนชิปตรงนี้ป่ะเนาะဒီငါတို့ဒီပြောပြမှာကဒီငါတို့ဒီ overwriting ပေါ့နော် overwriting ဆိုတာထပ်ထပ်ပြီးရေးတာထပ်ထပ်ပြီးရေးတာအဲ့ဒါစမ်းရမယ်စမ်းတော့ဒီမှာအဓိကကဘာအဓိကငါတို့ဒီမှာ test.html ပေါ့နော်အဲ့ဒီမှာငါတို့ထပ်ထပ်ရေးပါမယ်ဒီစမ်းတဲ့ဟာပေါ့နော်အဲ့ test.html ရေးမယ်ရေးပြီးတော့ပထမဆုံးကဘာလုပ်မလဲဆိုတော့ဒီအဲ့ဒီ exclamation mark ပေါ့နော်အဲ့ဒီ update အမှတ်သားလုပ်မယ်ရေးပြီးတော့ down နှိပ်လိုက်ရဒါမှမဟုတ် tap နှိပ်ပါဒါဆိုရင်အဲ့ဒီမှာဆိုရင်ငါတို့ဒီဗမာလို့ send ဒီကစာမျက်နှာနော်ဒါတော့ menu တည်ပြီးပါလားဆင်းရစာမျက်နှာပြီးတော့ငါတို့ကအဲ့ဒါကိုငါတို့ကဘာလုပ်မလဲဆို CSS style ဖြစ်မယ်ထင်းနေဆိုရင် CSS ကဘာနဲ့စာလဲဆိုတော့style ရှိပါတော့အဲ့ဒါကို href ကငါတို့ပြန်မလဲဆိုတော့အခုလက်ရှိနေရာနေစမယ်ဒီ dot ကလက်ရှိနေရာဒီငါတို့ဘယ်လိုတောင်းမလဲဆို style ကိုတောင်းမယ် style တောင်းပြီး style တော့ css ကိုပြီးငါတို့ဘာလုပ်မလဲဆိုအမှနေနေတွေ့လားနေနေဆိုတာဒါကို့မှာအမှားပါလို့ဒီမှာနေနေအဲ့တော့အမှားပါဆိုရင်ဘာလုပ်ရမလဲဆိုငါတို့မဆုံးသေးလို့အဲ့တော့ရေးတဲ့နေရာမှာတေးတေးတက်တက်ရေးမယ်တေးတေးတက်တက်ရေးမယ်ဒီအောက်မှာဆိုရင်မကြည့်ဖြစ်တယ်လို့ရေးတာတော်တော်ဆိုးတယ်အဲ့တော့ကိုကတခြားလူကိုပေးတဲ့အခါကျရင်ဖြစ်တယ်လို့ရေးတာတော့အဲ့တော့ဘယ်လိုဖြစ်လဲဆိုတော့မသိမတတ်လေနော်အဲ့တော့ Chrome ကိုဖွင့်မယ်အုံးကိုဖွင့်ပြီးတော့ငါတို့ဒီမှာဘာလုပ်မလဲဆိုတော့ဒီမှာငါတို့ test.html ကိုဆက်လက်လုပ်မယ်ဒီမှာ तू ကပြနေတွေ့လားပြနေဆိုဆက်လက်လုပ်မယ်လုပ်ပြီးတော့ copy path အောင်နှိပ်နော် path ကိုနှိပ်ပြီးတော့ပြီးရင်ဒီမှာဘာလုပ်မလဲဆိုတော့ paste and go နှိပ်မယ်အဲဆိုဒီမှာအစမ်းရေးရန်စာမျက်နှာရှိခါအဲ့တော့အမှန်ဆုံးငါတို့ကဘာထည့်မလဲဆိုတော့
DIV ထည့်မယ် DIV ဆိုသူကပိတ်ပြီးတာဒီမှာကြီးသူ့ဘက်သူအလိုလျောက်ပိတ်ပြီးတာဘာလို့ဆိုတော့ VS Code ကပိတ်ပြီးတာပိတ်ပြီးတာတော့ကိုကအဖွင့်ရှိရင်အပိတ်ရှိရမယ်ပထမဆုံးအဲ့ဒါတစ်ခုကိုအရင်စစ်ကမြမအဖွင့်ရှိမယ်အပိတ်ရှိမယ်ဒီမှာအဖွင့်ရှိမယ်အပိတ်ရှိမယ်ဒီမှာ head အဖွင့်ရှိမယ်အပိတ်ရှိမယ်အဲ့တော့ကိုကမရှိဘူးဆိုတော့အဲ့ဒါမှားပဲအဲ့တော့ဒီမှာငါတို့ကဘာသုံးလဲဆိုတော့ my container ထည့်မယ် my container ထည့်ပြီးတော့h1 ရေးမယ် h1 ဆိုဒီမှာအဖွင့်ရှိမယ် h က h1 နဲ့ h60 ပဲရှိတယ်အဲ့တော့ကိုကဒီမှာ h တစ်ခုလည်းသုံးလို့မရ h တစ်ကနေစမယ် h6 မှာသုံးမယ်เนาะအဲ့တော့မင်းတို့အမှမှားတဲ့လူတွေဒီမှာဆိုရင်မှားတာတယ်ဒီမှာဆိုရင်မှားတာဒီမှာ h1 အဲဒီမှာ h1 စတယ် h1 မပိတ်တာမပိတ်တာတော့ဘာဖြစ်လဲဆိုတော့ဒီမှာ website ကသူလိုချင်တဲ့နေရာနေပြီးတော့သူလောက်ချင်တာပဲသူလောက်တော့တယ်အဲ့ဒီဒီ Chrome browser ကเนาะအဲ့တော့သေချာကြည့်ပါရှက်ပြမလုပ်ဘူးအဲ့တော့ခေါင်းစဉ်ရှိမယ်ခေါင်းစဉ်โอเคအဲ့တော့ဒါကောင်းစင်ပါเนาะဒါဆိုဒီမှာတော့ပြန်ကြည့်ဒါဒီမှာဒါ Chrome ပါเนาะဆဆူအဟာကခဏလေးငါလည်းရှင်းအောင်လို့ဆဆူအဟာဒါ PDF ဒါ PDFအဲ့တော့ဒါမျိုးရှုပ်မှာဒါ Chrome ကိုဘာနဲ့ကြည့်လဲဆိုတော့ဒါလေးနဲ့ကြည့်အဲ့တော့ဒါကိုဘာလုပ်မလဲဆိုတော့ refresh လုပ်တာဒီမှာ refresh เนาะကိုဒီမှာရေးချင်တာရေးမယ် refresh လုပ်အဲ့တော့ဒါခေါင်းစဉ်မှာငါတို့ဘာလုပ်မလဲဆိုတော့ဒီမှာလို့ပြင် sorry DIV ထည့်မယ် DIV ဆိုတော့ဘာလဲဆိုတော့ဒီငါတို့ကဒီထဲမှာသူ့ဒီတက်တာပေါ့နော်သိန်းနဲ့ဒီမှာ container ပေါ့ဒါ container တစ်ခု container တစ်ခုမှာ lauren 50ရေးကြည့်အဲ့တော့ lauren 50ဆိုတာဘာပြောလိုက်လဲဆိုတော့ဒီ lauren ပေါ့နော်ဒီငါတို့ဒီသူ့ဘက်ဒီစလုံးအရေးလုံး50ကိုငါတို့တောင်းလိုက်တာစကလုံးလုံး50ထည့်မယ်ထည့်ပြီးတော့ထည့်ပြီးတော့ဒီမှာနှိပ်ကြည့်အဲ့တော့ဒါကဘယ်လိုလဲဆိုရင်ဒီကဆော့ဆော့တူရေးတာတကယ်လို့ဒါမနှိပ်ဘူးဆိုမပုံเนาะ F5 လေးရအဲ့တော့ Visual Studio Code ကိုပြန်သွားမယ်သွားပြီးတော့ဒီမှာငါတို့ဘာထည့်မလဲဆိုတော့ class ထည့်မယ် class ထည့်မယ် class ကclass ကCSS overwriting သူနာမည်ကပေးချင်တာပေးလို့ရတယ်ကိုအဲ့တော့ဒါကူးမယ်ကူးပြီးတော့ style.css ကိုဖွင့်ပြောင်းနေမယ် close out အောင်လုပ်အဲ့ဆိုတခြားရေးပိတ်သွား style.css မှာအောက်ဆုံးလာမယ်နော်ဆန်းဆမ်းရနော်ညာတော့ဖြစ်ငါရောဘယ်လိုရေးကြလဲဆိုဒီလိုရေးတာဆော်ရီစက်တော့ကီးဘုတ်ကပါဆိုရင်ကိုယ်ကဒီမှာပြန်ပိတ်တယ်ဒူတူပဲနော်အဖွင့်ရှိပိတ်ရှိရလာလို့လည်းလောက်တော့ဒါဆန်းဆမ်းရနော်အဲ့တော့ငါတို့ကဒါကိုအရင်ဆုံးနှစ်ချက်ကလစ်မယ်ဒါမှမဟုတ်ဒီကနေလာမယ်ဒီကိုဆက်လက်လုပ်ဒါမှမဟုတ်အရွယ်ဆုံးကစလုံးတစ်ဆက်တည်းဆိုရင်နှစ်ချက်ကလစ်လိုက်အဲ့ဆိုရင် copy နော် copy ပြီးရင်ဒီမှာလာမယ် dot ထည့်မယ်ပြီးရင်အားဒါပဲကောင်းပါ paste
바탕화는 CS제 우리야 바지야 하면서 디 아까 아픈 심해 아픈 배심 거기나 그래서 두 가지 심해 두 가지 마 심해 두 가지 마 심해 바탕화는 두가 바우임 바우임에서 우마 다우 콜라이드 다우 콜라이드 우마 background 아 디마 띠아라 띠아라로 탑네 빼자 지면어 삐인 뚜가 다발에서 뚜에다가 property 다 value 또 아자레마 바시려도 디스 디 콜롬시야 너 콜롬수라 우선 나롱바 나롱시야 아이 우선 나롱바 삐인 바시야 안에서 디 세미콜라네 빼가 다 뚜에 우브리 에로 민화 아이 우브리 주파로미야 아니면 아르바 바이임에서 샵도메 샵도메 0F0네 아주 생형 샵도 어? 다비니 두가 발로블라이 레스로 다카자인 두가 펴블라이 펴블라이도 맨날 디아오마 예지 아 파운 사이즈 보노 파운 사이즈가 아소인 두가 바비옴레서 디마 아마 아빠 아니 마지 마 라인이디 바 누가 지금 라인이 리바 에러 디야 바우 표래서 민우 거마 마시니가 표 에러 시야 바 필로래서 고아 뜨차지 고고고 바타마송 비엔니 타마송 호비 디야가 만라 아마운소인 W2 스쿠스도 바로 마 구게로 마 샤지 백그라운드가 남유 필로미야 칼라 필로미야 바이서 또 나는데 두아 너 에러 background가 background에 그래도 background color로 예전에 이제 막 color가 두아 두 떠와마 다두 빼라 아주 다 background color. 비인 두아 알루 내일 라이비인 두아 발로 라이래서 이제 막지 막 semicolon 두 비나마 tab 라이드. 그래도 알아래 마래. 그래도 semicolon 배아배 나오마 시야면서 두 개의 property 두 개의 value 보노 이 values가 이두 개의 단마차 보 단마차에 나오마 시야면 semicolon 이제 막지 파운사이 심해 우선 나롱바우 심해 비 고예 땀마차 심해 비 세미콜란 빼 아라 아미에란 빼자 아라 미시베네 디마지 디마 디다이메 이라 디마 세미콜란 미시우 디마 표차라인 디 아우마 아마 아니디 라고 디 아우디 너 아로 시아바 필로 아니디 빼야래서 아마 아빠 아로 굿 비차 지메 아쿠 로제 백그라운드가 아로 칼라 메토 백그라운드 메토 너 아로 폼 사이즈고 피하네 제이지 다소인 디아 바양 피하네 마치지 고 마타이가 바양 피하네 해서 디 생양 피가 이게 또 다소인 아다소인 두 베이비 라서 두 피한지지 또 어디 연습해 디마 맛보라 우드라 바꿔 아저 아저 또 디마 또 크고 마네 마네로 또 다우 변지 다 I E F O R E L 피 아저 또마 아마 라이샤 어디 아저 또 이라 아마 아마 뜨뜨리베 F 네 A 네 마와 하라 디마 고아 메테이 자우스 우뚜냐 지라 지지 디마 지라래 디마 하우비 스타시 디 다이메 피카 에러 다소인 두아 아시마 지라인 디 아나구 부 하우비 다소 아프마 오메
바쁘다. 알어. 알어 누가 시지네. 누가 디마 더 바우지네. 누가 파타마존 누가 디아 다이아이 코토마. 코토나이도 누가 CSS만 바로 코토노 야디네. 그만 슈퍼마도 마인 컨테이너로 떠나. 마인 컨테이너가 칼리니아우시야. H1에 DIV네. 칼리니아. 칼리니아우시야. 누가 마인 컨테이너 코토네야. 없나? 마인 컨테이너 코드네. 마인 컨테이너가 클래스 필드에 도티하미. 아마 도티가 되잖아. 되잖아. 빙 아로아 오버라이팅. 두의 클리디하고 코드. 에러. 백그라운드 아로아 바피오멜리스로 이야야. 시로 이야야. 너 지금 또 이야. 지금 지금 그거지. 에러 또 다음 페이메 컨투 에스 페이미로 추추 디벨 라메 라빈 다 바양 피메테 비아양 피도 바피로 비아양 피레서 디마 변지 sorry 디마 변지지 디마 변지로 마인 컨테이너가 오비 나루아 코지나 CSS 오버라이팅으로 다이아이 마코 에러 마인 컨테이너는 코 코로 보기자와 보기자로 마인 컨테이너의 클립시드의 CSS 오버라이팅 디 클래스코 코 없나? 알아서 이또 디마 사 이지 다우 사 이지 나다다 카나리 디 아로 다우 컨투네 너무 좋아. 귀여워. 주변 놀라죠. 쇼. 아, 맞아. 다 굽라. 굽이로. 가난해. 다 굽. 땡이 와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 . 야, 생형 변 피했다. 아, 오. 아, CSS 오버라이팅. 여기 봐. 동치면서. 앞스, 아니, 양 변지. 굳이 맞히지 마. 날씨야. 세이야. 에라 바피도 알려줘. 디게일로 민우와 지지 마. 이마 인스펙트, 노? 인스펙트 네. 디비마 보. 이마지. 알어 알어 메뉴 다 타오지 다 레이지네 그거만어 다 레이지 다 타오지 파타마도 두 바디오라래서 파타마도 나루 이라가 요 CSS 그돈 파타마도 나루 이라가 세냐 세냐 나루가 탈 이라이다가 디 클래스 베너 나우테타카 탈 이라 다 시양으로 디 떼니야리 마비아 아니 양 피어 알어 나우송 양 CSS 같다 마바 파타마 양아 클래스 마을 바탕마 영화 반야거나 디마 생영 호비 생영 두 메토 노 두한 나우 송영 두 에러 CSS가 바로 레스 오버라이팅 모 오버라이팅서 탈이야 두한 나우 송하베 탈이야 이만 민 시마 바이베 로게 로게 디게로 두한 나 쿠싱 두한 나우 송하베 나 지지 나우 송하 에러 시야 다바필로 디야 디로미오 뼈라 레스 넘버트가 구 살롱 디 구예 돈의 살롱 많이 잡히네. 남아지니까 고가 타이라 잡히죠. 너 다소는 디아 신라고 이텐아베. 아로 디마소인 바 밤슈레스로 스타일 푼시에 스타일 뱀슈 아로 두아 아니 양이 뺴. 그럼 너 나우터쿠가 디마소인 H1가 나쿠 너 아마 보마 H1가 디마지 헤리네마 동음이야. H1 아까운놈아 고이래야 아까운놈 보디예배마 보디마베 피가 에러 다 롱아 마레 노? 다 롱아 표가 마 맞나? 지네
다소인 마 스타일 디마 지면 디마 쇼샤카 와 디마 디아 말로우 마 스타일 푼시에 베임시우 비로 디마 소인 다 피클라산 이야 다 담마티 마타 노 디마 파타 디마 지 디아니 사메 디마 소메서 다올레 아페 말로타 노 페이스우라가 페이스우라 디마 지메 디마 링크 와시메 이 디마 페이타 The journey is only to pay you. The journey is only to a time you pay you. Dima, Punshime, da Pesh. HTML, Bane Sam, so Dilumuha, Nakuda, my name. Angle, Bracket, look up, no? You know, less than greater than one, no? And Nakujama, Kame. Hopi. Daro da, Yasun, Daddy Pin, Lime, so Naku. ဒီမှာဒီ ပြဿနာတွေ ရှင်းပြီးသားဘူးเนาะဒီ ပြဿနာ ရှင်းပြီးသားဒီမှာဆိုတာ အမှားက ပထမ အမှားက ပါလဲဆိုတော့ ဒီ color ကိုဖြုတ်လိုက်မယ်ဆိုရင် ဒီ ပြန်ကောင်းလာတယ် ဒါကို तू သုံးလိုက် နောက်မှဆို तू က အမှားပါ အဲ့တော့ HTML မှာ ပါရှိလဲဆိုတော့ HTML မှာ ဒီငါတို့ data block level element เนาะ ဒီ block level element ဆိုတာ ပါလဲ ဆိုတော့ तू को नया पेज लागू जी रहा तुम्हारे जी में तुम्हारे ना तुम्हारे जी डा ब्लॉक ले बे एलिमेंट तू आप लोग पी रहे हो तुम्हारे को आ पामा में पियो रहा तो मैं नया अभी तो खुलूं अरे आरु का अरे नाउ तो खुल थके ना यहाँ भी कुंशी में बेशी में अचारे मा ဒီ ကွာ ပြန် ကြည့်ကြည့် ဒီမှာ ဆိုရင် ဒီမှာ ဖွင့် နေ ဟုတ် ပြီ ငါ ပိတ် ပြီ လား ပြန် မေးကြည့် နော် block level element ဟုတ် ပြီ အဲ့တော့ အခု တစ်ခါ ငါတို့ span ပေါ့ နော် span ဆိုတာ မင်းတို့ မသုံးရ တယ် ဒါ html html tag ပဲ ကို သုံးရင် တာ သုံးလို့ မရ သူတို့ ရေးတာ ပဲ သုံးရ အဲ့တော့ span ရှိမယ် span မှာ inline level element အဲ့တော့ ဒီ နှစ်ခုကို ရှင်းကြည့်မယ် ဒီမှာ သွားမယ် နော် သွားပြီးတော့ နှုတ်ကြည့် နှုတ်ကြည့်လိုက်တော့ ဒါကောင်ကဘာ ပြောရလဲ ဆိုတော့ ဒီမှာ ကြည့် block level element ကြည့် ဒီမှာ ငါတို့ ဒီ အပေါ်က စာတွေ များ လို့ သူက အပြည့် ဖြစ် ဒီ အောက်က ဟာ စာ တူတူပဲ inline နဲ့ block နဲ့ နှစ်ခု ဒီ ငါတို့ စာ သိမ့် မကွာ တလုံး တလုံး နှလုံး အလုံးကြီး တူတူပဲ နော် အလုံးကြီး တူတူပဲ မှာ ဒီမှာ ကြည့် ဒီမှာ ခဏနဲ့ ငါတို့က ငါတို့ အဲ့ဒါကို mixture မြင်ချင်ရင် ဒီကို ပြန်သွားမယ် ခဏ ဒီကို ပြန်သွားကြည့် ဒါလေး ယူကြည့် ဒီမှာဆိုရင်သူ့ရဲ့ဒါအပြည့်ကအပြည့်မရှိသူစာရှိတဲ့လောက်ပဲသူကနေရာယူတာအဲ့တော့ class ထဲမှာ no class ဆိုတာ block style ဒီ class ထဲမှာ inline style အဲ့ဒီမှာ DAO နှစ်ချက် claim နဲ့ copy လုပ်မယ် သူက class ဖြစ်တဲ့အတွက် ဘာနဲ့ စ dot နဲ့ စ ပြီး paste အဲ့တော့ background ရောင်းလိုက် ဝါ ရောင်း သုံးပြီး ရေးလိုက်ပေါ့ နော် ပြီး ငါတို့ now ဒီ ညာကို ပြန်သွားမယ် ဒီ inline style နှစ်ချက် claim copy ပြီးရင် background က ပါလဲဆို pink တောင်ကြည့် ပြီးရင် ပိမ့်မယ်နော် ငါ ဆက်လေးရှိနေရ မပိမ့်ရ အဲ့တော့ ဆရာ ဘာဖြစ်လို့လဲ ရေးပြီးတော့ မပေါ့ဆို အဲ့ဒါ မပိမ့်ရ လေ refresh နေ အဲ့တော့ ဒီ နှစ်ခုကို ကြည့်ကြည့်မယ် အရောင် အရောင်က ဒီမှာဆိုရင် အရောင် အပြည့် သွား စလုံး က ဒါပဲ ရေး ဒီ အပေါ်မှာ တော့ စလုံး တွေ များလို့ အပြည့် ယူတာ ထားပါတယ် ဒီမှာ ကျတော့ အဲ့လို့ ယူလိုက်တော့
고가 CSS 나발 시드니야. 나가 디 메뉴 대체는 메뉴시라 내가 야 바정루 인라인 도나르 바정루 블록 도나르 바정루 인라인 블록 도나르 안 나발자 인라르. 고가 아라우 아라우 대차 대차. 그리고 고동네 하 고농아 디 내야 아끼 유야라. 다음 살롱이 시들라우벤 내야 유마라. 아라우 아라우 고아 디 맞다며, 너? 맞다면서 다 블록 레벨 엘리멘이마, 디마 디프시메, 마루 미노 토네, 다이공어 블록 레벨, 다 미노 마루 토무네, 아로, 디 다레 두띠에, 디마 파라그래프 두띠에, 디 대추 티베 마루 샤오나메 유에, 미노 엔 오더리스트 디 드카마 비아루와, 아로 다로 인라인 뭐노 인라인아 디가 디마 두 에루 바루 뭐노 이 동부대 메뉴 디 디아리마 동부대 IMG 동부대 아주 Q로 EM로 다리 디아리마 루마 동부대 뭐노 또 인풋 동부대 인풋과 인라인 아다 점 두가 스팬 궁아리 동부대 전에 하이라 지지고 이 메뉴 W2 스쿠스 마 또아비로 다리우 또 센지 번호 알어 디 드바가 델라우페 또 디마 소잉 알어 디 CSS 보 CSS가 또디 TBS 고 채널에 밥해서 디 알아가 장다이고 안야수가 니오 조다 비라이로 피했다마 소로 니오 조다 비라이로 소아 디 안야 디 안야수가 디 자야우 땡비 아시야레 자야네 베디 HTML 아공노 라이사우도 야라 소야 강나 소 무카 아자모 나반자마 두디 자야우 메뉴 다 대차이 나이만 나반 자야리 기억하 하리 피한다 알어 두 라메 에빠마소니 이거는 사비로 바우 투뷰나서 디 CSS 그 썼던 CSS 가디 아미아이베 시드 아미아이베서 지지 디마베 아미아이베 그래서 또 CSS 그 썼다면 또 바탕마성 비와라 디 박스 모델 비와비 디 패딩 비와 마진 비와 보라 비와 백그라운드 또 더블로야 그래서 CSS 가 CSS 집에 썼던 더비에 가자면 자바스크립트 보나 자바스크립트 메 있으면 다리 공원 프로그램이 막 알어 고가 말로 내서 고 일에 치막 고고고 체크라스 하면 이고 고가 컴퓨터 난리형 시야라 루 난리형 시야 뭐 알어 컴퓨터 난리형 시야 컴퓨터 난리형 시야 니마 두 따마다 시간이 시야 알어 두 따마다 시간이 우마 고가 고고고 변비 다 아픈 시비라 떼 시비라 띵나 쿠디마 떼띠 따따 이메 아서 그거 멜론에 찌라 요네 디마 띠띠따따 디마 아픈 시네 떼시 그래서 그거 안니양 뺨네 비서 안니양 마네 로베 아이디 대장에 보아 마네 우마시 마도 다우 챤라이 로 그거 지라이다 그래서 디아리아 마네 더 보시야 디 아보아 하이레 마네 더 보시 다음에 또 안니양 사뺨네 디아니 사뺨네 비서 디게 아보가 마네 로 그래서 디니야마 라이치 맹아가 우선은 롱바우바비라 이 고통의 프로파티고 너 라우 만예다 이거 베이 세미콜란 바 세미콜란 케이라 가와 에러 시야바 필레스와 떼미 은이네 너 고고고 고고고 용용지지네 신성 산지 에러 다 디드바가 카나리 디드바 딜라우베스와 Okay, what is it? Now the cool one, not the cool, not the cool in there. Eddie, the yellow Dima to Tiago, Mino Aza Yibi, right? Inza Yibi is on Melodel Duam, yeah. I know Inza Tiao Palumu, man, don't know young as well. You know, Tiaia, my. Paste name, you know? Paste name being enter name.
그래서 이 동네야 마 가장 민호냐 비비로 그래서 미아즈 지대 누가 가는데 누가 타라 그래서 나빠냐 이리마 캐스마를 두지메 그래서 아이사면아 아이쿠 땡비라 답에 너 뒤집어